ညညလရဝတ်တာပဲငပီနားကောင်းဟင်းကျိုးအစိမ့်ညုတ်တော့ပြေမနှက်စာကိုတနစ်တပိုစားတော့ပြီကျွန်ုပ်တို့ဆရာတပည့်မှာအေရှေ့ကန်းတွေဖြာခင်း၍ထမင်းလုံးစီနေကြစဉ်မသိမြင်ရေမသိမြင်အိတ်ကနီးဆုံရှုပ်ပြီးမေးပလိုက်ဟေးဘသူတုံးကဒီလောက်ခေါ်နေတာဘသူလဲဆိုတော့ငါပဲဟေးငါငါဟိုက်တကြီးကတော့ဒေါ်ကြီးရွှေရင်ကြီးပါလားဟွန်းအော်ဘသူများလေးလို့တကြီးကတော့ပဲဘာကိစ္စရှိလို့လဲခမဘာလဲတကြီးကကျွန်တော်ကိုခေါ်ခိုင်းလိုက်လို့လားတကြီးငယ်ဗျာတခြားသူတွေခေါ်ခိုင်းလဲရလျက်သားနဲ့ဒေါ်ရွှေရင်ကိုမှခိုင်းလိုက်ရသလားအာနာစရာဘာဘာပြောတယ်အဲကျုပ်ကဘာဖြစ်လို့ဒီတကြီးကိစ္စကိုလုပ်ပေးရမှာတော့အဲဘာဖြစ်လို့ရှင်းကိုလက်ခေါ်ရမှာတော့ဤဘယ်တော့ကရောဒီလိုလုပ်ပေးဘူးလို့တော့တိတိတိပါပြီဒါဆိုရင်ဘာကိစ္စများရှိလို့လဲကျွန်တော်ဘာကူညီရမလဲဟင်မလိုဘူးညွညွနဲ့တွေးဖို့လာတာစကားပြောရတာအချိန်ကုန်ပါဟွန်းကျွန်ုပ်ကိုမကြည်မနှက်ပြီးမျက်ဆောင်ထိုးပြီးအိမ်တော့ဖေးသူပေါက်ဆက်ပေါက်ဆက်ပြင်ဝင်သွားတော့ဒေါ်ရွှေရင်ကိုကြည့်ပြီးကျွန်ုပ်မှမစင်စားတတ်အောင်ဖြစ်ရသည်ဒေါ်ရွှေရင်လာတာညွညွစီကိုလာတာလားဘိုက်ကလေးရဲ့ဟုတ်ပါဒီအချောက်ဘာတွေဇက်လန်ရှောက်လာပြန်ပြီလဲမသိဘူးကျွန်ုပ်တို့မှာညွညွနဲ့ဒေါ်ရွှေရင်တို့ကိစ္စကိုအင်မတန်စိတ်ဝင်စားကမအိတ်တော့ပဲအသာပင်နားဆွေးနေကြသည်ညွညွရေအလုတ်များနေသလားကွယ်ဟင်ဟင်ကြီးရွှေ့ရင်ပါလားလာလာကိစ္စရှိလို့လားဟင်အင်းကွယ်ဟိုတင်းလေဟိုတစ်ခါလို့ကြီးရွှေ့ရင်ကောင်းကိုအီလိန်ပေးစမ်းပါအောင်ကွယ်ဟဲ့ထူးဆန်းလာကြည်လားပြောဒေါ်ရွှေ့ရင်ကြီးကသူ့ကောင်းကိုအီလိန်ခိုင်းနေပါလားဆက်တွေ့ရေဘာအီလဲဗျလူအီတော့မဟုတ်တော့ဘူးထင်တယ်ဗျနော်ကျွန်ုပ်တို့မှမကြားဘူးတော့စကားများကြောင့်လုံးစွာအံ့ဩနေချေတော့ကြီးကျွန်ုပ်လည်းဘဲသိမလဲကွာရှ်နားတော့ဘက်နဲ့ဘက်နဲ့ဒေါ်ရွှေရင်ကောင်းကိုအီးလိမ့်ပြီတဲ့ဟုတ်လားညညဒီလိုပါတီမင်ရဲ့ကြီးရွှေရင်ကမပြောတတ်လို့ပါအမှန်ကတော့အီးတလုံးလည်းမဟုတ်ပါဘူးသူ့ကိုဗီတာမင် E လို့ခေါ်တယ်ဂလူကိုအဲ့ဒီဗီတာမင် E အလုံးလေးရဲ့ထိပ်ကိုဖြတ်ပြီးတော့အဲ့ဒီထဲကအရေတွေနဲ့ဥယေပြားကိုလိမ့်ပေးတာပါအဲ့ဒီလိုလိမ့်တော့ဥယေပြားကိုအေးစေတယ်သပင်ကျွတ်တက်တာတယ်သပင်ကိုလည်းတောက်ပြောင်ပြီးတော့တန်ဆွမ်းလာစီတယ်တီမင်ရဲ့ဟဲတိတ်ကောင်းတဲ့ဤပဲနော်ဟုတ်တယ်တီမင်တို့ကြီးရွှေရင်တို့အရွယ်တို့ဆိုရင်သပင်ကျွတ်ကြပြီလေဟုတ်ပါဟုတ်ပါဖီးလိုက်ရင်ကိုကျွတ်ပါလာတယ်မှတထွေးကြီးအဲ့ဒီတော့ဗီတာမင် E အလုံးလေးထဲကအရေတွေကိုဥယေပြားထိအောင်လိမ့်ပြီးရင်ခေါင်းကိုအနှံ့အသာလေးနှိပ်ပေးရတယ်အော်ဒါဆိုရင်ခေါင်းကသွေးလက်ပတ်မှုတွေကောင်းလာပြီးသပင်ကျွတ်တက်တာတဲ့သပင်တွေကိုပြန်ပြီးတော့တန်လာစေတယ်ကောင်းပြီးရင်ကောင်းတဲ့အီးပါပဲလားညညရဲ့အဲဒါဆိုရင်တီမင်ကိုလည်းလိမ့်ပြုံတော့ညညလိမ့်ပြမှာပေါ့တီမင်ရဲ့မသိမင်ရဲ့ပြောလို့ပြောတာမဟုတ်ဘူးရှင်သိပ်ကန်ကောင်းတယ်နော်ဘာဖြစ်လို့လဲဒေါ်ရွှေရင်ရဲ့အော်ဘာဖြစ်ရမှာလဲညညရှင်တို့အိမ်ရောက်လာတာသိပ်တော်တဲ့သမီးလေးတယောက်နတ်ဒီဝါတွေကဖန်ဆင်းပြီးပို့လိုက်တယ်လို့ဖြစ်နေတာကိုတော့ပူပါဗျာဟွန်းဟုတ်ပါတော်စင်ရေရေဟုတ်ပါအင်္ဂဟာရီနဲ့တော့နတ်သီနဲ့ဤပါပဲတော့တိန်တညွန့်နဲ့ညွန့်ပြီးညွန့်ချီမုံကဖွင့်မဆုံးနိုင်အောင်ဖြစ်နေသောအတန်များကိုမကြားလို့ဟန်ပြေဘိုက်ကလေးကခြေဆောက်ပြီးအိမ်ပေါ်မှဆင်းသွားတော့ပြီမောင်ကျော်ညွန့်ပြောသလိုများပြေဤသည်သပင်များကိုပြန်လဲတန်စောလာသည်ဆိုတော့ကကံကောင်းလင်သပင်များပင်ပြန်ပေါက်နိုင်သည်ဟုသောအတွေ့အကြုံကျွန်ုပ်ပင်ဤလင်းငယ်စိတ်များတဖွာပွားပေါ်လာခဲ့ကြောင်းကိုတော့ဝန်ခံရတော့မည်ဟိုလူကလည်းညွတ်ဒီလူကလည်းညွတ်နဲ့နားကြပြင်းကပ်ပါဗျာဟမ်ဒီအညွတ်ကိုဘလို့ချိုးရမလဲဆိုတော့စဉ်းစားစမ်းအေးရှေ့မှာစောကြီးပါလားမျက်နှာကလည်းအစာမကြေဖြစ်လာပုံပဲဟဲ့စောကြီးဘာဖြစ်လာတာလဲကွာမပြောချင်ပါဘူးကွာအတော်အမြင်ကပ်ဖို့ကောင်းတဲ့ဟာတွေအေးပြောစမ်းပါဦးအဲ့ဒီဟာတွေကဘသူတွေလဲပူဆွဲမိတော့အုပ်စုပေါ့ကွာဟွန်းပူဆွဲမိတော့နောက်မှပောက်တဲ့ရွှေကြပင်ကိုအရေးဒီကိုလုံနေလိုက်တာများအသေးနာပါကွာဘာရီလဲဟာဆိုကြီးကရှင်းရှင်းပြောစမ်းပါဒီလိုကွာ9မိနစ်ကပူဆွဲမိတော့အိမ်ရှိကိုရောက်တော့အပြိုတဟုတ်နဲ့တဟီဟီတဟာသဘောကျနေတာဘသူထင်လဲဘသူလဲဘသူရှိရမှာလဲမင်းတို့အိမ်ကကြော်ညွန့်ပေါ့ဟင်လာပြန်ပြီဒီညွန့်အဲ့ဒါနဲ့ငါလဲသူ့လိုအပြိုဝိုင်းနဲ့စကရောဖောရောဝင်လို့တော့ဩလို့တော့ငါ့ကိုအတင်းဝိုင်းအောင်ပြီးတော့မောင်းထုတ်ကြတယ်လေဟဲ့ဘက်နဲ့မိန်းကလေးတွေဝိုင်းကိုဝင်လာရတယ်လေတွားတွား
ဟုတ်ပါအချက်ကိုမရှိဘူးဟဲ့မင်းကလေးဝမ်းကိုယောက်ျားလေးမလာရဘူးဆိုရင်ဒီကောင်လေးယောက်ျားပဲလေငါကမှတယောတည်းသားဟုတ်သေးတယ်သူကတစိမ့်လေအမေမိမျိုးနဲ့လက်ရှင်နေသေးတယ်ဒီမှာညွညွကလူကောင်းနင်ကနှာဘူးငါကိုအဲ့ဒီလိုပြောလှုပ်ကြတယ်ကွာအချက်ကိုကွဲရောသူတို့ကညွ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 လှုပ်လေငါရင်နဲ့ထွန်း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 ကြီးကိုဖြစ်လို့တငယ်ချင်းရဲ့အေးဟုတ်တယ်ငါလည်းမင်းလိုပဲဒါကြောင့်ဒီကောင်ကိုဘလို့နှိပ်ကိုရမလဲဆိုတော့စဉ်းစားနေတာအေးဒါဆိုရင်တို့အနိုးလောက်မို့စီသွားရအောင်ဘာလို့ပို့လဲဩမင်းလည်းသိသားပဲဟာသူကဒီလိုမျိုးဟိုမရောက်ဒီမရောက်တွေဆိုရင်တိတ်မုံတာဒီတော့သူ့စီသွားပြီးတော့အကြံတောင်းရအောင်အေးကောင်းတယ်သွားစို့လူပြိုကြီးနူးမှာအတိုင်ပေါက်ညီစွာဖြင့်အနိုးလောက်မို့အိမ်ကိုခြိတက်ခဲ့ကြတော့သည်ခွန်းကိုလောက်မို့ကြီးကျွန်တော်တို့ဝိုင်းခွက်ပေးမယ်လေရပါတယ်ကွာမလာစဘူးကိစ္စရှိလို့လားဟိုကိစ္စရဲ့လို့တော့လည်းမဟုတ်ပါဘူးကိုလမိုးစီကအကြံလေးပါလေလတ်တောင်းတာပါပြောလေကွာဘာများလဲကိုလမိုးကြုံညွန့်ကိုသိတယ်မဟုတ်လားဘယ်ကကြုံညွန့်လဲအော်ဗျာဖိုက်ကလေးတို့အိမ်မှာနေတဲ့အချောက်ကိုပြောနေတာအော်ညွန့်ညွန့်ကိုပြောတာလားညွန့်ညွန့်ကဘာဖြစ်လို့လဲဒီလိုဗျာဒီအချောက်ကိုကျွန်တော်တို့ပညာပေးခြင်းတို့အကြံလတ်တောင်းတာဟုတ်တယ်တကောင်ကြောင့်ကျွန်တော်နှလုံးသားပြတ်မှတ်တွေလွဲကြုံကုန်ပြီဗျာဒီကောင်ကိုနှိပ်ကိုရမယ်လူပြိုကြီးနှုတ်ဤစကားကြောင့်အနိုးလမုံမှာအံ့ဩတင်သွားပြီဟာမဟုတ်တာကွာညွန့်ညွန့်ကသဘောကောင်းပါလေကွာဟိုတလောကတော့မှငါ့ကိုမိသက်တင်တဲ့အကြောင်းတွေပြောပြတာအားလဲကြဘူးသူတလည်းတိုးပါကွာတိလားဦးလမိုးကြီးတို့အလောက်ကတကယ်မမြတ်တဲ့စေတနာဝန်နဲ့အလောက်ပဲဦးလမိုးကြီးရဲ့ခုဆိုရင်မိသက်ရဲဘော်တွေကိုနိုင်ငံတကာအဆင့်မြင့်တင်တဲ့တွေပေးနေတယ်အထက်မြင့်တွေမှာမီးလောင်ရင်ရုပ်ရှင်တွေတဲကလို့ကြိုးတန်းနေနဲ့သွားပြီးကဲရတာမျိုးကအစားစုံနေတာပါပဲအေးဟုတ်လားကောင်းလိုက်တာကွာငါကအဲ့ဒါမျိုးတွေမှာလှုပ်ချင်တာကွာတို့ဒီမှာကတော့အရေးချောင်းဆိုရင်ရေပုံးပြေးဆွဲပြီးငိမ့်ကြတာအိုးဘာနဲ့ငိမ့်ငိမ့်ပေါ့ဦးလာမိုးကြီးရဲ့အဓိကကတော့ပြည်သူတွေရဲ့အသက်အိုးဝင်စီစဉ်ကိုကဲတင်တာပဲလေမဟုတ်ဘူးလားအေးဟုတ်တာပဲနော်စွန့်ရည်တတိရှိတဲ့မိသက်ရဲဘော်တွေဆိုရင်နိုင်ငံတော်ကစုတစိတ်တွေတောင်မှချီးမြှင့်တာဦးလာမူကြီးဆိုရင်လည်းဘွဲတစိတ်တွေတန်းစီနေမှာပဲသိလားဟုတ်ပါပါဟဲနင်ကလည်းနေအောင်ဒီတခါညွညွအတွက်ညွညွတို့အတွက်လူကြုံလာရင်မိသက်တင်နှန်းကထုတ်တဲ့စာအုပ်တွေမှာပြင်မယ်နော်ကောင်းလာပေါ်ဟာကျေးဇူးပါပဲခုလို့နင်ပြောပြမှာပဲငါအလုပ်ကငါဘဝင်ကြတော့တယ်ဒီမှာကနှစ်လို့အသိဉာဏ်မျိုးရှိတဲ့လူကအ ਨੇ သာအပေါ်အလုံးလို့ပဲသတ်မှတ်ထားကြတာဟာမသိလို့ပြောကြတာပြောပါစီပေါ့ဦးလာမိုးကြီးဆိုရင်လကမယူတဲ့တကက်စေတနာဝန်နဲ့မိသက်ဆစ်စစ်မိုးညွညွန့်ကတော့ဦးလာမိုးကြီးအတွက်အမြဲဂုဏ်ယူနေမှာတိလားညွညွန့်ရဲ့ဟတ်ထိသွားပြီအဲ့ဒါပဲကွာအဲ့ဒါပဲဘလောက်ကျေးဇူးတင်ဖို့ကောင်းတယ်လဲငါကိုယ်တိုင်လဲဒီအလုပ်ကိုအရင်ကတော့အပေါ်အလုံးလို့ပဲထင်ခဲ့မိတာဒါပေမဲ့အခုညွညွန့်ပြောပြမှာဒီအလုတ်ဟာမုံမြက်တဲ့အလုတ်ဆိုတော့ငါသိလာရတယ်လေကြီးကြီးကျယ်ကျယ်ပြောရရင်တော့အခုဆိုရင်ငါအလုတ်တော့ငါဂုံယူတက်နေပြီပေါ့ကွာကဲခုလို့ငါမှမှန်ကန်တဲ့အသိဉာဏ်တွေရဖို့ဘသူလုတ်ပြနိုင်လဲမင်းတို့လားအဝေးကြီးကွာဟိုဒါပေမဲ့ငါတို့ကအပေါင်းသင်းနေလေကွာအေးလေအေးမင်းတို့နဲ့အပေါင်းသင်းဖြစ်ရတာငါဘာအကျိုးရှိလဲတတော်သွားပြီးတော့ထရေမှုတာပဲတတ်မယ်ဟုတ်တယ်နော်ငါတို့နော်ဟောခုဆိုရင်ညွညွနဲ့ခင်ခွင့်ရတော့ဒီလိုဘူးတုဒ္ဒတွေအတိမှန်အမြင်မှန်တွေရလာတယ်မဟုတ်လားအတိတွေဘူးတုဒ္ဒတွေပိုကျွယ်လာတဲ့မင်းတို့တငယ်ချင်းကအတော့မင်းတို့ကဝမ်းမတချင်ဘူးလားဂုံမြူချင်ဘူးလားပြောစမ်းကွာဝမ်းတပါတယ်ဂုံလဲယူပါတယ်ဟုတ်ဘူးလားစိုးကြီးဟာဒါပေါ့ကွာဟုတ်တာပေါ့ဒါဂုံယူစရာပဲဟာဟေးကောင်းပြီဒါဆိုရင်မင်းတို့ဝမ်းတာဂုံစရာဖြစ်အောင်ငါ့ကိုပြောင်းလဲပေးခဲ့တာကဘာတူလဲဖြေစမ်းညညညညဟုတ်တယ်နော်ဒါကြောင့်ညညဟာငါရဲ့မိတ်ဆွေကြီးဖြစ်သွားပြီဒါကြောင့်ငါမိတ်ဆွေရဲ့အကျိုးကိုကာကွယ်ပေးရမှာကတော့ငါဝတ်တရားဖြစ်လာပြီဒါကြောင့်ဒီကြားတဲ့ညညတစ်ခုဖြစ်တဲ့ကြာရင်ဘသူလှုပ်လှုပ်တရားခံမင်းတို့ပဲလို့ငါယူဆလိုက်ရလိမ့်မယ်နော်ဒီတော့မင်းတို့ရဲ့အကြံစိုးတွေကိုရက်တန်းကရက်ပါမရက်လို့ကတော့ဟာဒီပစိန်သာပဲဆိုတော့မှတ်ထားလိုက်ကြပြီတော့ဖြစ်ပြကနောက်ရက်အနိုးပြပြမှာတိရတော့ဖြစ်ပြဖြစ်သည်တခုကောင်းသောဒီကတော့မောင်ကျော်ညွန့်ကိုသူတို့ဒုက္ခပေးဖို့ဝေစွာအနိုးပစိန်ကြောက်၍ညွညွတခုမဖြစ်အောင်ပင်စောက်ရှောက်ရတော့မည်မဟုတ်လားကောင်းတယ်ကောင်းတယ်ကိုရှူကိုပတ်ကိုပတ်ဆိုတာလူပြိုကြီးနဲ့ခုမှညွညွကိုရန်တော့ဖြစ်တော့တယ်
ကျွန်ုပ်တို့အိမ်သို့မောင်ကျော်ညွတ်ရောက်ရှိနေသည်မှာအတံမင်ကြာခဲ့ပြီဖြစ်သည်သူကလည်းမိညွတ်ဘဝကမပြောင်းလဲသေးသလိုကျွန်ုပ်မှလည်းဘလိုဘွယ်ပုံကိုကင်တွယ်ပြုပြင်ရမှာစဉ်းစားမရဖြစ်နေစေဖူးတော်တော်ခေါင်းစားတဲ့ကိစ္စပဲအေးဟုတ်ပြီအကြံရပြီဒီကောက်ကိုတော်တဲ့ခေါက်ခေါက်သွားကြည့်ရမယ်ဒါမှတဖြည်းဖြည်းနဲ့တက်တိရှိပြီးတော့ပုံစံပြောင်းလာနိုင်တယ်ဟုတ်ပြီဟုတ်ပြီဘိုက်ကလေးရေလာပါအောင်ကွာလာပြီဆရာတို့ရေဘာကိစ္စလဲဆရာတို့အော်ကျွန်ုပ်တို့မနေ့ပြန်တောဆက်သွားရအောင်လို့တောဆက်ဘာလို့ကိုလဲဆရာတို့ရေပလူတွင်းလေကွာပလူတွင်းသွားမလို့ဗောဟာဟုတ်ပါပဲဒီချိန်ဒီရသည်ဆိုရင်ပလူကြပြီပဲအေးအဲ့ဒါသွားရင်မောင်ချုံညွတ်မှာခေါ်သွားမလို့ကွာဟာဆရာတို့ကလည်းမဟုတ်တာသူပါတော့အလုံတော်ပိုလျှောက်အောင်မယ်ဘာမှလည်းသုံးစားလို့ရတဲ့ကောင်မှမဟုတ်တာဘိုက်ကလေးမှာမောင်ကျော်ညွတ်အပေါ်အစာမကြေသူဖြစ်ကချိုးချိုးဖက်ဖက်ပြောပြီးခက်ခါသည်သည်ညင်းဆန်တော်သည်အတော်ကိုမေတ္တာရှိနေပုံပဲအေးလေသုံးစားလို့မရဘူးဆိုပေမဲ့လေကျွန်ုပ်တို့သွားမှာကတောဆက်တင်မယ်ဟာအလုံးမရှုပ်ပါဘူးကွာအာဘယ်နေရာဖြစ်ဖြစ်ဗျာဒီချောက်လဲတော့လုံးဝမသွားကျင်ဘူးအေးအဲ့ဒီအချောက်ကိစ္စပျောက်သွားအောင်လို့ပဲတော်တဲ့ကိုခေါ်သွားတာပေါ့ဗျာဘလို့ဆရာတို့ဩဒီလိုလေကွာသူ့ကိုတော်တဲ့ခေါ်သွားရင်သူ့အမူကျင့်တွေများပြောင်းလာမလားလို့စမ်းကြည့်မလို့လေကျွန်တော်တော့မထင်ပါဘူးဗျာခြောက်ချင်တဲ့ကောင်ကတော့ငရဲပြီရောက်ရင်တော့မှခြောက်နေဦးမှာပါဗျာဟွန်းဟင်းသူများကိုအယံမထုတ်နဲ့တော့ဟိုခရင်ကြီးနဲ့ပြောတာငါနော်အေးလေဒါကတော့သူ့ကုတ္တကံပေါ့ကွာနှုတ်ပေမဲ့ကျွန်ုပ်တို့ကတော့ဥစိတ်ညုံကိုပေးခဲ့တဲ့ဂရိတိုင်းအတက်နိုင်ဆုံးစူးစမ်းကြည့်ရမှာမဟုတ်လားမင်းသူ့ကိုကြည့်မြိုက်မှကျွန်ုပ်သိပါတယ်ကျွန်ုပ်ကိုကူညီတဲ့အနေနဲ့မောင်ချုံညွန့်ပေါ်တီးခံပေးပါတပည့်ကြီးရဲ့နော်ဆရာတို့ကြောက်မို့ပေါ့ဗျာကျွန်ုပ်လည်းမောင်ချုံညွန့်ကိုထိုးကိစ္စခေါ်ပြောရအစတွင်မူမလိုက်လို့ဟန်အင်တာနက်လုံးနေတော့လေလူကြီးတို့မှစကားကိုမပယ်ရှားလို့ဟန်ပြီးလိုက်ရန်ကောင်းညိတ်ရှာသည်အင်းမင်းလည်းယောက်ျားကောင်းတစ်ယောက်ပြန်ဖြစ်လာပါစေလို့ဦးကြီးတို့ဆုတောင်းပါတယ်ကွာကျွန်ုပ်တို့လည်းနောက်နေ့တွင်အစာခံရအတွက်နေ့လေနေ့ကတော့ထမင်းတစ်နက်စားကြသည်မောင်ချုံညွန့်ကမူထမင်းကိုတစ်နက်ထပ်စားသူမဟုတ်သည့်အတိုင်းကော်ဖီမင်းနဲ့မုတ်ကိုသာစားကြ၏နေ့လေစားတစ်ထပ်စားရခြင်းမှာဘလူတွင်းစီကိုညနေပိုင်းမှာတွားရခြင်းကြောင့်ဖြစ်သည်တွားရတွင်ဘိုက်ကလေးကလေးကွက်တလက်မောင်ချုံညွန့်ကချင်းလောင်းတစ်ထောင်နဲ့ကျွန်ုပ်စီတွင်ငှက်ခတ်တုပ်တစ်ချောင်းသာပါချေသည်ဦးချစ်တို့တော်ရဲသွားမယ်ဆိုပြီးတော့တနက်ယူလာဘူးလားဟင်ပြီးတော့ညညွန့်ကဒီတောင်းကြီးနဲ့ဘာလို့ရမှာလဲဟင်အော်တော်ရဲဆိုပေမဲ့တောဆက်တင်မို့တနက်ယူမလာတာပါမောင်ချုံညွန့်ရဲ့ခုလိုမိုးဥကြမိုးရွာပြီးစနေပြန်ပူတဲ့ညနေတွေဆိုတော့တောဆက်မှာရှိတဲ့ပလူတွေတွေကနေပလူကောင်တွေထွက်လာတတ်တယ်မောင်ချုံညွန့်ရကျွန်ုပ်စကားကြောင့်မောင်ချုံညွန့်မှာအတန်ငယ်စဉ်းစားဟန်ပြုတ်နေပြီးမှအဲတိပီတိပီဟိုပရက်ကောက်တို့ညွန့်ညွန့်ကဒီချင်းကြီးနဲ့ပလူကောက်ရမှာပေါ့နော်ဟမ်မောင်ချုံညွန့်စကားကြောင့်တလန်းလို့ရှူတတီလုံနေတော့ဘိုက်ကလေးပင်ဟမ်းမဆောင်နိုင်တော့ပဲခွတ်တို့ခွတ်လန်ရေမောချေတော့သည်အေးဟာပြီးရင်မင်းကိုအဲ့ဒီပလူတွေကြော်ကျွေးမယ်တိလားဟင်ဒီလိုပါမောင်ကျုံညွရဲ့မင်းလောက်ရမှာကပလူကောက်ဖို့မဟုတ်ပါဘူးကွာအဲ့ဒီကထွက်လာတဲ့ပလူတွေကိုလာစားတဲ့ငှက်တွေဖုတ်ပတဲ့တွေကိုဦးကြီးတို့ကဒုံးနဲ့ရိုက်ဘိုက်ကလေးကလေးဘွားနဲ့ပြစ်မာလေဩရလာတဲ့အကောင်တွေကိုတော့မောင်ကျုံညွကချင်းနဲ့လိုက်ကောက်ထရမှာဩဒီလိုကိုတိပါဘူးကျွန်ုပ်တို့လည်းတောဇန်နာအရောက်တွင်ပလူကျွေးများရှိရာတပင်အုပ်အဖျားစီကိုလှမ်းခဲ့ခတ်ကြည်ရာဘိုက်ကလေးရေပလူတွေတော့စားထွက်လာနေပြီဟိဟုတ်ပါပြို့ဟုတ်ပါကျွန်ုပ်တို့လည်းခတ်တော့တော့ပင်ပလူတွင်းများရှိရာကိုလှမ်းခဲ့ကြသည်ပလူတွင်းနာကိုရောက်တော့ပလူများစားထွက်ကသာရှိသေးပုံရသည်ပလူကောင်များကိုလာရောက်ထိုးစိတ်စားသောက်နေတော့ငှက်များမှာ50-60ကောင်ပင်မပြည့်သေးသောကြောင့်ဖြစ်သည်အချိန်ရသည်သည်မို့ကျွန်ုပ်တို့လည်းခဏမောဖြေရင်ကဲမောင်ကျုံညွန့်ကြီးတတိတော့ပေးထားရအောင်မယ်။ဘာလဲဟင်ဦးကြည့်တော့ငှက်ကောက်ရင်းနဲ့လေမွေပါကင်းမှကြိရှောင်အောင်နော်။တခါတလေပလူလစားနဲ့ငှက်တွေဖားတွေကိုစားဖို့မွေတွေပါတွေလည်းရောက်လာတတ်လို့ကွယ်။ဟုတ်ကဲ့သိပါပြီဦးကြည့်တို့ရဲ့။မကြမ်းလိုက်။တိမ့်တန့်ချီထွက်နေခြင်းဖြစ်တော့လူများကိုစားရင်ငှက်များကစူညံစွာပလူများကိုစားရင်ငှက်များကစူညံစွာအတန်ပေးရောက်လာကြတော့သည်။မိုးပေါ်ပြန်ဝဲတက်လာတော့ပလူများကိုငှက်များကသတုတိတာအလှကြီးပေးနေသည့်အတိုင်းအငမ်းမရထိုးစိတ်စားတော့နေကြတော့သည်တွင်းထဲမှထွက်ကားစားပလူများအတောင်မရှိတော့သည့်ပလူများကိုစားတော့ရန်ဖို့ဗဒတ်ကင်းလိုက်ချောပုတ်သိမ့်ညိုဖားများလည်းရောက်ရှိလာသည်ဘိုက်ကလေးလက်ချက်ခွာစားမိတော့သောငှက်များ
ကျွန်တော်ငှက်ခတ်တုံးနေရိုက်ထိကုံတော်ငှက်များဖွက်များဗရက်များကိုမောင်ကျုံညော့ကလက်မလဲအောင်ကောက်ရချီတော်သည်ပလူတွေအထွက်ကျန်းလာလေလေငှက်တို့လည်းပိုများပိုဆူညံလာပြီးမြေပြင်တွေလည်းဖုတ်ဗရက်ပုတ်သိညို့ကင်းလိုက်ကြောဖားများကအများကြီးဖြစ်နေတော်သည်ဖြစ်မလွဲရိုက်မလွဲဖြစ်နေသောငှက်များဖွက်များဗရက်များကိုကျွန်တော်ရဲ့ဘိုက်ကလေးမှာလက်ပံကြောင်ပြည့်ရိုက်နေရသလိုမောင်ကျုံညွတ်ချင်းအောင်တွေတွင်လည်းတော်ဝအောင်ပြီပြည့်လူခမဖြစ်နေတော်သည်တချီဝဲကျွန်ုပ်ရိုက်လေတော့ဗရက်တကောင်မှာတရက်မူမူပြဟိုဒီပြင်းနေရင်မှာစောက်ကြောက်ထိုင်၍လိုက်လံကောက်ယူနေသောမောင်ကျုံကြီးပစိုးတဲ့ကိုခွက်ခနဲ့ဝင်တော်သောဟဲ့ဘာကြီးတော့ဘာကြီးတော့အမလေးရှောက်ပြင်းနေတယ်တော့အမလေးကိုပိုက်ရဲ့လုံပေါင်းကိုအထဲမှာဘာကောင်ဝင်သွားလဲမသိဘူးရှောက်ပြင်းနေတယ်တော့မောင်ကျုံညော့အော်တန်ကြောင့်ဘိုက်ကလေးလဲငှက်ပြစ်နေရမှာပြေးလာပြီးဗမာလဲကြုံညွပြဆန်းဒီထဲမှာရှောက်ပြင်းနေတယ်အသာနေသားနေငါဖမ်းမယ်ဘိုက်ကလေးလဲပြေပြောဆိုဆိုဘိုးတို့ပသက်သက်ပြေးမောင်ကျော်ညွလုံကြီးတွင်းနဲ့ကိုလက်သွင်းကအကောင်ဖမ်းရံဆက်တော့ပြီဖယားဖယားဟာဟာဟာမိပြီကွာမိပြီမင်းဖယ်ပြေးမလို့မရှိတော့အဲ့လေမင်းဖယ်ပြေးမလို့အကောင်ဆုံးလာတာဝမ်းသာအားရကျုံဝမ်းသာကြီးနဲ့တူဘိုက်ကလေးမှာမောင်ကျော်ညွလုံငွေထဲမှာတရဝါပိုက်ပိုက်နဲ့နဲ့ဆွဲကင်ပြီးဆွဲထုတ်ကြည်ရအာမလေးလွတ်လွတ်လွတ်ကိုပိုက်လွတ်မောင်ကျော်ကြီးမချိမဆန့်အော်လိုက်တဲ့ကြောင့်ဘိုက်ကလေးလည်းလက်ဖြက်ကနောက်ဆုတ်တော်တော်သည်ဘာလဲကွာမင်းဟာကဟိုဟိုကိုပိုက်အမိထားတာကအကောင်မဟုတ်ဟိုညွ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 ရဲ့ဘာထိုင်လန်ဘွယ်ဘက်ကလေးအတန်နဲ့ကြီးကြောင်းမောင်ကျုံညွတ်နဲ့လက်ပြက်ပြီးထရက်လိုက်ရာထိုခါမှာဗရက်တေကဖောက်ကနဲ့ပြုတ်ကြလာတော့သည်သူ့လက်ကိုသူမတတိစရာအရာတစ်ခုနဲ့ကြည့်ပြီးတွတ်တွတ်ရေရွတ်ကမျက်နှာကြီးမီးမလဲဖြစ်နေရှာသောတပြည့်ကြုံနဲ့ရှက်ချင်းနာချင်းတို့ပြေတရှုပ်ရှုပ်ငုံနေရှာသောမောင်ကျုံညွတ်တို့ဖြစ်ကိုကြည့်ရင်ကျွန်ုပ်မှာမပြုံးပဲဝလုံးခွက်ရေလိုလှတော့လဲမသိသည်မို့အောက်ဤကမျိုးသက်ရတော့သည်သွားပြီးသွားပြီးငှက်လက်ကြီးတော့သွားပြီးထုံနေပုံစံဖြစ်တော့အလုတ်ဆက်လုတ်ရမဖြစ်တော့ဘူးမို့ကျွန်ုပ်လည်းအိမ်ပြန်ရန်ဆုံးဖြတ်ရလိုက်ရတော့ပြီးအိမ်ပြန်ရောက်ရင်ရှိသမျှဆက်ပြမျိုးစုံဝယ်ပြီးတော့ငှက်လက်ကိုဆေးရမယ်ဘယ်အညှိုးနဲ့ချိုးရလဲအဲ့လေလှုပ်ရတာလဲကိုပိုက်ရဲ့ယနေ့ကဝါဆိုလာပြနေဖြစ်သည်ရွာတလေအတိုင်းဖျားစီကြီးတို့နဲ့ပန်းများကတ်လူရန်ဝါဆိုပန်းကူထွက်ကြပြီဖြစ်သည်တရော်လုံးရှိအပြုများလူပြုံများအဖွဲလက်အစုလက်ပါဝင်ဆင်နွှဲကြမည်မို့လူပြုံကြီးနှစ်ယောက်တို့အရေးကြီးသောပွဲကိုဆူမြင်လဲမှားမိမတင်ဟက်ကောင်ပိုက်ကလေးမင်းများလာပါကွာတန်ကျောင်းလူတော်သွားတော့မယ်ဣပါကွာလာပါပြီခေါင်းဖိနေနေလို့ပါဒီလိုအချိန်ကတမရမျိုးတွင်အပြုလူပြုံတို့မျက်လုံးချင်းလူချင်းနိနိကကဆုံတွေ့နိုင်သည်မို့ပိုက်ကလေးတို့လိုလူပြုံတို့ကြီးများတို့လက်လွတ်မခံနိုင်သောပွဲကိုလဲဆိုးရမည်အော်ကိုရကအဖြူတွေဘေးမသိရန်ကောင်ဆောက်ရှောက်ဖို့ဆိုတာကကျုပ်တို့တောင်းမဟုတ်လားကိုစောရဲ့ဟုတ်ပါပြီကိုပိုက်ကလေးရဲ့မှန်လိုက်ပါပြီဗျာအာလုံးလာမတို့ဒိုးပါဝိုင်းကလည်းဝါဆိုပန်းကူထွက်တော်အဖွဲ့ကြီးပျော်စရာဖြော်ပြေးတစ်ခုပင်မမလေးရင်နဲ့ပန်းစရာပြို့ဖို့မောင်းတောင်းမောယူကပန်းချိုးလို့လားဒေါ်စစီတော်ပန်းမျိုးစုံတို့ကိုမြူးလူပြိုရှင်စွာခူးဆွနေကြတော့လှပြူဖြူများကြီးအလှကလည်းစာဖို့ရမည်ဆိုရင်ဖြင့်ပန်းကလေးများနဲ့မပြိုင်တဲ့ပန်းကလေးများရှိရာအရက်တွင်ပြားပရုံတို့တရည်ဝဲဝဲရှိတတ်သည်မှလည်းတဘာဝပဲမဟုတ်လားဟဲ့ဘက်ကလေးအဲ့ဒါဘာချောင်းနေတာလဲပူဆွဲမှာလှရင်မတို့ကိုစကားပြောရင်ချောင်းနေတော့ဘက်ကလေးမှာနောက်မှပေါ်ထွက်လာတော့အတန်ကြောင့်အလန့်နေကြလှည့်ကြည့်ပြီးတော့ဟိုက်အပြိုကောင်းကြီးမတောင်းကြီးဟွန်းအဲဟိုဟိုလေးပန်းပန်းပန်းပေးမလားလို့ပါအော်အော်ဒါဖြစ်ရင်ငါ့ကိုပေးမလို့ချောင်းနေတာပေါ့လေဟုတ်လားဘက်ကလေးဟုတ်အဲမဟုတ်ရပါဘူးဗျာဟဲ့ကောင်မတို့ရေဒီမှာဘိုက်ကလေးကငါ့ကိုပန်းပေးချင်လို့တဲ့တော်ရေဟဲ့ဘိုက်ကလေးကြိုက်နေတာကဘသူမှတ်တယ်မတောင်းကြည့်ဆိုတော့ခုမှပဲတိတော့တယ်ကွဲပါလက်ခံလိုက်ပါမတောင်းကြည့်ရေဒုက္ခမြတနာစရာကလားမသာလေးပါအပြူကောင်မတောင်းကြည့်နေမှာတက်တဲ့တိုးရသည့်မိမိကံကိုတတာနဲ့နနာချိန်စေရင်အပြူတတရေဟားတိုက်လောင်မြောင်တန်ကိုကြောခိုင်းကြရချီတော်ကြီးဒီနေ့ကံမကောင်းပါလားနော်အပြေးလောပြေးကိုယ်ပွက်ရှိရဖို့အပြေးပြန်လာခဲ့တော့ဘိုက်ကလေးမှာခြုံတစ်ခုအလွန်တွင်လူတစ်ယောက်နဲ့ဝင်းဒိုးမချီတော့သည်ဖုံအင်းသေးပါပြီဗျဟဲ့လူဟဲ့လူလူတစ်ယောက်လုံးကိုမမြင်အောင်ကန်းနေလိုက်ရင်ဆိုကြည့်အာဘလို့ဖြစ်လာတယ်ဆိုကြည့်ရငါ့ကိုတော့မမြင်အောင်ပြာကြီးပြာရနဲ့အောင်မဲမင်းကရောဘာထုလို့လဲနောက်ကကြားလိုက်လာတဲ့ပုံနဲ့ပြေးလာပြီးတော့ဟွန်းဟီအေးကွာပူဆွဲမတို့ကိုတွားချောင်းလားအပြူကောင်မတောင်းကြည့်နဲ့တွားတိုးနေလို့ပြေးလာရတာနှုတ်မင်းကရော
ငါလဲထုံဤ၎င်းပေါ့ကွာခင်မုံတို့ဖွဲ့ကလိုက်ထုလို့ပြေးခဲ့ရတာငါကသာမောင်းထုတ်ကြတာခိုးကောင်ကြုံညွတ်နေတော့ဟီလာတိုက်နေလိုက်ကြတာမပြောချင်ဘူးဟမ်ဟဲ့ကောင်ဆိုကြီးဒါဆိုရင်မတရားဘူးကွာမခံနဲ့လာငါတို့နဲ့တော့ချဲ့မယ်ဟမ်ဖြစ်ပါမလားပိုက်ကလေးရေဟိုးဘာလို့မဖြစ်ရမလဲမင်းတယောက်ထဲမို့လို့ခံလိုက်ရတာအခုငါပါသားပဲဘာမှကြောက်ရမရှိဘူးလာဟကညညရေအဝေးကြီးမသွားနဲ့နော်လူစုကွဲကောအောင်မယ်ဟုတ်ကဲ့ပါမခင်မောတညွတ်နဲ့ညွတ်နေတော့အပြူတရိုက်ထံသို့ပိုက်ကလေးကခြေနံပြင်းပြင်းနဲ့ရောက်ရှိခဲ့တော့သည်ပွဲကြီးပွဲကောင်းပါလားဒီမှာခင်မောဘာလဲပိုက်ကလေးအတိုင်အဖောက်တို့ညီသားပဲနေတို့ရဲ့မတရားလုပ်ရတဲ့ကိုရက်တန်ကရက်ကြတော့လို့ငါသတိပေးလိုက်မယ်။ဘိုက်ကလေးစကားကြောင့်အပြိုတိုက်ကကကက်လန်ဖြစ်ကုန်တော့သည်။အမေအမေဘာမတရားလာလဲသတိပေးရအောင်နင်ကဘာမှမလုပ်လို့လဲဆက်မင်းသားပုံနဲ့လာကြောင်မနေနဲ့။အမေအမေဘာမတရားလာလဲအမေဒီမှာငါတကယ်ညစ်စောကြီးကိုဘာလို့မောင်းထုတ်လိုက်ရတာလဲပြောလိုက်စမ်းပါ။နာဘူး။ဟာအဲ့ဒါကဘာဖြစ်လဲနေတို့ကိုမဟုတ်တာလောက်တာမှမဟုတ်တာဒါမောင်းထုတ်စရာလားโอ้มองทุยามาบ่ตูก็ยกจาลิเป้ฮะเอ้นี่โดมาเตียอู้สู่ล่ะอะห่าเป้อะห่าเป้ป่ายตะกัวซ้อจี้ก็ยกจาลิหมูอยอมขันมี้ซื่อหิงจ่อญွ่นแน่จ้ะတော့บ่าลุย้อดาเลยง่ะเป้คลุบไตนี่ดาเป้เนาะโอ้บ่าไสเลยตูก็ญิ่ญ่นเป้ฮะนี่สกากูดีโลไม่ล้วนแน่คิมบ่ยกจาลิหมูเล่มขันมู้ซื่อหิงจ่อญွ่นกูเลยเล่มขันยาบูดาเป้อั้นပိုက်ကလေးစကားကမှန်နေသည်မို့ခင်မုံဘာပြောရမသိဖြစ်သွားမိတော့လေဒီနှုတ်တွေဘယ်တော့ကားမှအလျှော့မပေးအညံ့မခံခဲ့သည်ခင်မုံမဟုတ်လေအေးညွညွန့်ကိုဘာလို့လက်ခံလဲဆိုရင်ယောက်ျားမဟုတ်လို့ပဲဟေးရှင်းမလားဟာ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 မျက်လုံးမိတ်ပြီးတော့မငင်းညင်စမ်းမှနဲ့ခင်မုံရဲ့ तू ဟာယောက်ျားဆိုလားငါအသိဆုံးပါအမေ तू ကယောက်ျားဆိုလားနင်ကဘလို့သိသွားလဲပြောစမ်းပါဦးဘာလဲညွညွန့်အင်တာတက်တာကိုလိုက်ချောင်းကြည့်လို့လားအမ်ဟေးဟေးနင်တို့မဟုတ်တာတွေရှောက်မပြောနဲ့ဟမ်ခုတခါပလူတွင်းကိုငါတို့သွားတော့ငါကိုတိုင်းတိုင်းဖိုက်ကလေးစကားမဆက်နိုင်တော့သူ့လက်ကိုသာရောင်ရမ်းကပြန်ကြည့်မိတော့သည်အခုချိန်ဒီဒီလက်ကိုစိတ်မတန့်သေးဘူးဖိုက်ကလေးနှုတ်ပိတ်သွားသည်မို့အဖြူတိုက်ကအုံကြွလာချင်ဤဟဲ့ပြောလေငါကိုတိုင်းဘာဖြစ်လဲတေချာမပြောနိုင်ပေနဲ့လက်မရစ်နဲ့ပါကွဲသွားမယ်မနာလို့တို့ရှိဒုတ်ကြီးကြီးနဲ့မှုေးအဖြူပေါက်တိုက်ကဖိုက်ကလေးကိုအားရအောင်ပြောဆိုပြီးထွက်သွားကြချင်ဤပိုက်ကလေးမမူသူ့လက်ကိုဆုပ်ကြည့်ပြန်ကြည့်ပြန်ကြည့်နေစေဟာကောင်ပိုက်ကလေးဘလို့ဖြစ်တာလဲကွာဟင်ကိုဘကအသာစီးရနေမှာရှော့ချသွားရတယ်လို့မင်းကွာအင်းမင်းမသိဘူးတကယ်ချင်းငါသိတယ်မင်းမသိဘူးငါသိတယ်အေးလေဟုတ်ပါပြီဘာဒီသိတာလဲဆိုတာပြောစမ်းပါဦးမင်းကငါပြောဖို့လဲငါပါစက်ကမထွက်ဘူးတစ်ချိန်တော့မင်းလည်းသိခွင့်ရရင်သိလာမှာပေါ့လေအေးတခုတော့ပြောတာမင်းမင်းအဲ့ဒီအကြောင်းသိဖို့စ조사မယ်ဆိုရင်အကောင်းဆုံးဆက်ပြတွေဆောင်းနှားဖို့တော့လိုလိမ့်မယ်ဆိုတာပါပဲ။ပြောပြောဆိုဆိုဖြင့်ကိုလက်ကိုကန်ကြည့်ပြီးရှုံမမဲ့ပြီးထွက်တော်သောဘိုက်ကလေးကိုကြည့်ရင်စောကြီးတယောက်နားမလည်နိုင်စွာကြံခဲ့ချီတော်သည်။ဘာလဲဟာဒီကောင်ဟွန်းဝါဆိုပန်းကုန်းထွက်သည့်အဖွဲ့သားများသည်လည်းပန်းမျိုးစုံကိုအရှံပဲခုစုပ်ပြီးမှရွာကိုပြန်ပြန်ပြင်ဆင်ကြသည်။ကဲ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 ပန်းတွေလည်းအများကြီးရနေပြီကိုဖွဲ့ကိုစစ်ကြလူစုံရင်ပြင်ကြစို့ကောင်မတွေပြင်ကြမယ်တဲ့ဟေးအပြန်ခီးတွင်လည်းအလာတော့ကလိုပင်အပြူအဖွဲ့ကရှိလူပြူသလိုက်ကနောက်ကအာနိုးတို့ဒိုးဘဝိုင်းကနောက်ဆုံးမှနေပြီးစီတန်းပြင်ခဲ့ကြသည်ဒိုးဘကိုလွှဲယုံများနဲ့မရကကွာမဲဆိုကငယ်ကငိုတနေ့ရောက်အာနန်းနာချင်းချင်းအော်လိုက်တဲ့နဲ့တူမောင်ကျုံမြတ်တရားခွေကနေလဲကြလေရအပြူတလိုက်မှာပြာရခတ်ကုန်တော့သည်ဟဲညညဘာဖြစ်တာလဲလောက်ကြပါဦးဒီမှာညညဘာဖြစ်လဲမသိဘူးရှေ့မှာအပြူတိုင်းစူးညညပတ်များကြောင်ကလပါများနဲ့အနုရုဖွဲ့မှာအပြေးလွှာရောက်လာကြပြီဘာလဲဘာလဲဘာဖြစ်တာလဲဘာဖြစ်တာလဲဟိညညဟာခြေထောက်မှာလဲတွေးနေမနေပါလားမှန်ပြဆန်းပြဆန်းအင်းဟာတန်များရှတာပဲဒဏ်ရာကမနေဘူးတွေးအရန်ထွက်နေတယ်ကဲကဲကဲအဝတ်ဖြစ်ဖြစ်လက်ကင်ပေါ်ဖြစ်ဖြစ်ပိုင်ရင်ပေးကြစမ်းဟိကဲတွေးတဲ့အောင်တော့ပတ်တီစီပြီးလာမင်းကငါကြောပုတ်သွားမယ်။အိုးမဟုတ်တာရပါတယ်ဦးကြီးလှမိုးရဲ့ညွန့်ညွန့်ပါတာရှောက်ပါမယ်။ငရေတွေကြီးကုန်ပါမယ်။ဘက်နဲ့ငရေကြီးရမှာလဲမင်းကဒံရကြီးနဲ့ဆိုတော့ဘယ်ရှောက်နိုင်ပါမလဲ။လာပါကွာ။မိသက်ရဲဘော်တူရဲ့ကုညီချင်းကိုလက်ခံအားပေးလေကွာ။ကဲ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 ဦးကြီးလှမိုးသဘော။ညွန့်ညွန့်ရဲ့အာတင်းနာတော့မောရင်ပြောတော့ဦးလှမိုးကြီးကိုနားခိုင်းလိုက်ပဲ။ဟမ်
တူရွေးကတော်တော်မေရောကကဲကဲဆိုတာဒင်းလူတွေပဲဟုတ်ပါကွာဟမ်ကျွန်ုပ်တို့အိမ်ကိုဒံယာကြီးနဲ့ရောက်လာတော့မောင်ကျော်ညွတ်ကိုမြင်တော့မသိမြင်မှာရေထုမဆုံးတော့အမလီလီဖြစ်ရလေညွတ်ညွတ်ရဲ့ဘိုက်ကလေးတို့ပါလျက်သားနဲ့ညွတ်ညွတ်မှာဖြစ်ရတယ်လို့အင်းသူပြောပုံရဆိုရင်မောင်ကျော်ညွတ်မဖြစ်ပဲဘိုက်ကလေးကပဲဖြစ်ပေးရမယ်ပုံပဲဟဲ့ဘိုက်ကလေးနေပါလုံးနေလေဆရာလေးတော့ပင့်သွေးမြင်ဘယ်နဲ့အော်ကြီးဟဲ့ကြီးလုံနေရတာတော့တေလောက်တွေဒံယာလည်းမဟုတ်ပါဘူးအခုလည်းဆင်းမြူးလေးကိုနေမျိုးကိုတောက်ခွနေပြီပဲတော့ကတော့ပြီးရှင်ဘလို့ပြောလိုက်တာလေကိုယ့်အိမ်ကိုရကိုကိုအားကိုးပြီးလက်နေတဲ့သူပေါ့ဒီလိုတောင်းအောင်မဲ့တဲ့စကားမျိုးပြောရသလားတခုခုဖြစ်သွားရင်ညွညွရဲ့အမတွေတော်တွေကြောက်ကိုကြောက်ဘလို့မျက်နာပြရမလဲတော့ပါတိတ်မျက်နာပါတိတ်မျက်နာဟွန်းဟော့ဆင်းမှုလေးကိုနေမျိုးရောက်လာပြီးကဲကဲကဲလူတွေနည်းနည်းဖိတ်ပေးကြပါဆင်းမှုလေးကြည့်ပြရစေဆင်းမှုလေးလေဒံယာကိုဆေးကြောတန့်စင်ကဆေးတယ်ပြီမောင်ကျော်ညွရဲ့စိတ်ချရအောင်မိခင်ကာကွယ်စီတလုံးတော့ထိုးလိုက်ကွာနော်ဟုတ်ကဲ့ပါဆရာကဲအားလုံးโอเคသွားပါပြီရော့ဒီမှာတောက်ရမယ်စေတောက်ရမယ်အချိန်မှရေးပေးခဲ့တယ်နော်ဟုတ်ကဲ့ဆရာကျွန်ုပ်လည်းစေမှုလေးစေအိတ်ကိုဆွဲရခြံဝါထီလိုက်ပို့သည်ကျေးဇူးပါပဲစေမှုလေးရေမလိုပါဘူးခမညာကျွန်တော်ကတော့မှသူ့ကိုကျေးဇူးတင်နေတာခမညာဘလို့ဩဒီလိုပါဥတ္တပိယတုမောင်ကျုံညွန့်ကစေပညာဘူးတုတာအတော်ပြည့်စုံတယ်။အော်ကျွန်တော်စေကန်းကိုလာပြီးတော့ရွာရဲ့ကျမ်းမာရေးကိစ္စတွေကိုဆွေးနွေးနေကြလေ။စေမထိုးစေမတောင့်ကျင်တဲ့သူတွေဆိုလဲသူပဲနားဝင်အောင်စီရင်ပြောနိုင်တယ်။တကယ်တော်ပါတယ်။အထူးသဖြင့်ကတော့ကျမ်းမာရေးဆိုင်ရာအသည့်တွေကြိုတင်ကာကွယ်မှုတွေကိုရွာသားတွေနားဝင်လက်ခံကျင့်သုံးလောင်းစီရင်ပညာပေးဟောပြောနိုင်တာပဲဗျ။ဒီလိုလူမျိုးရှိတာတုံလိုက်ရွာအတွက်တော့မင်္ဂလာတပါးပေါ့ဗျာ။ဒါချောက်ကိုကျွန်ုပ်လဲစင်မှုလေးကိုနေမျိုးကခြံဝါထီလိုက်ပို့ပြီးခြံထဲပြန်ဝင်ရင်ပြင်နေစဉ်ပြောဦးတို့ပြီးခေါ်တန်ကြဲ့လက်ကြည့်တော့တကြီးပါစီနဲ့ဆေးဆရာကြီးဥရချမ်းညွညွတန်များရှာလို့ဆိုဗျဟုတ်တယ်တကြီးအေးဗျာအဲ့ဒီတရင်ကြလို့ကြုတ်လဲဥရချမ်းကိုတခါတည်းပင့်လာခဲ့တာဟိုအခုလေးတင်မဲ့စင်မှုလေးကိုနေမျိုးနဲ့ဆေးတို့ဆေးတဲ့လောက်ပြီးသွားပြီဥတ္တပီတို့နဲ့ကြုတ်တော့အရင်လည်းမခေါ်ဘူးညွညွတော့ဆိုအီယာချန်ကအမြဲတမ်းအစင်သင့်ပါဗျအေးလေအခုလည်းဘာပဲဖြစ်ဖြစ်ပေါ့ဗျာအင်္ဂလိပ်စီရောမြန်မာစီရောနှစ်မျိုးလုံးနဲ့တွေ့လိုက်ရင်ဒဏ်ရာမြန်မြန်ပျောက်တာပေါ့ဟုတ်ဘူးလားတကြီးရာဟာဟာဟုတ်တာပေါ့ဗျာတွေ့တာတွေ့တွေ့တာတွေ့စေးစရာဥယေချန်ကလည်းသူ့ဤညွညွအတွက်ကုသမှုများလုပ်ပေးပြန်သည်ညွညွရေဒီငန်းစေးကိုကိုယ့်ရဲ့ပြုတ်ရည်နဲ့တောက်အနာမင်းမှုမြန်မြန်ပျောက်မယ်ဟုတ်ကဲ့ပါပါဥယေချန်စေးကုနေစဉ်တကြီးကအချိန်မနေနိုင်စေကုရက်ကိုတွားကြည့်လိုက်ကျွန်ုပ်စီကိုလက်ပြောနိုင်တဲ့ဗျာများနေချည်သည်ဥတ္တပီညွညွကိုကောင်းကောင်းဂရုစိုက်ပြားကြားလာဟုတ်ကဲ့ပါလူကြီးသူမမှန်တိတက်တဲ့ကလေးကိုဘာမှမဖြစ်စေနဲ့တော့ကြားလာဟုတ်ကဲ့ပါဘိုက်ကလေးတကြီးကလည်းညွညွကိုတဲဂရုစိုက်ပါလားကြည့်ရတာတကြီးကတော့ကြောက်ထင်တယ်အဲ့ဒါလဲပါမှာပေါ့ဗျာအသေးချာဆုံးကတော့ဟိုတလောကကြော်ညွတ်မှားလိုက်တဲ့ပစ္စည်းတွေထဲမှာတိုက်ပုတ်အမေကြီးတည်းပါလာတာတွေ့တယ်တကြီးတွားတဲ့ဟုတ်လားတိုက်ပုံစားကလည်းပျော့ပျော့အီးအီးနဲ့ဆိုတော့ဒါမျိုးတစ်ခါမှမိုးဖို့တဲ့တကြီးတခီခီနဲ့ကိုနေတာပဲလေလက်ဆက်တော့ဒါကြောင့်ကိုနှုတ်ဥယျာချမ်းကြတော့ရောဟင်ဟင်သူတော့ကျွန်တော်မသိဘူးစိတ်ကူးတော့မှုပြီးသွားပြီမို့တကြီးနဲ့ဥယျာချမ်းနဲ့ကျွန်ုပ်လည်းခြံဝလိုက်ရင်ကျေးဇူးတင်စကားပြောပြပြင်ရည်သည်ကျေးဇူးပါပဲတကြီးနဲ့ဥယျာချမ်းရဲ့ကျုပ်ကိုကျေးဇူးတင်မဲ့အစားညွညွကိုသာပိုကူးဆိုင်ပါဗျာတိတ်တော်တဲ့ကလေးဗျလာပြန်ပြီတိုင်းရင်စေးပညာအကြောင်းများနှစ်နှစ်ဆက်ဆက်ပြောတတ်လိုက်တာအထင်မကြီးပဲကိုမနေနိုင်ဘူးပြုတ်ဩပြီးတော့ရန်ကုန်မှာဆိုရင်တိုင်းရင်စေးပြပွဲတို့ဘာလို့လဲလောက်ဆိုပဲအင်းကြားဘူးတယ်အကြောင်းသိငယ်ရင်အဲ့ဒီလိုပွဲမျိုးကျုပ်ကိုပို့ပေးမတယ်လေအခုလဲကျုပ်လိုချင်တဲ့တိုင်းရင်စေးစာအုပ်တွေရန်ကုန်ကနေမှာမှာပြီးတော့လက်ပေးရှာတယ်ဟုတ်လားဒီလိုခင်လူငယ်တယောက်ကျုပ်တို့တိုင်းရင်စိတ်ကိုအားပေးတာကျုပ်ပြည့်ကျုပ်သမီးလေးအဲ့လေကျုပ်သားလေးဖြစ်လိုက်ပါတော့လို့တော့တခါတည်းရန်ဆုတောင်းမိတယ်ဗျာကဲဥတ္တပီကြားတယ်နော်ညွညွတ်ကိုအထူးကူးယူဆိုင်ပါကိုယ့်ရောက်ကိုလလဲပြီးတော့ရွာအကျိုးဆောင်တဲ့ဧည့်သည်တခုခုဖြစ်လို့ကတော့ကျုပ်နဲ့အတွေ့ပဲဟွန်းအတလုံးထိုနေ့ကညွညွတ်ကိုတရင်လမေးသူစားစရာလက်ပုတ်သူများနဲ့ကျုပ်တို့အိမ်မှာစီကားနေကြတော့သည်ညွညွတ်တတရေးလိုက်ရင်ညွညွတ်တော့ဘူးကျုပ်နဲ့နွားလို့ယူလာတယ်အမေကကျဆွပြုတ်လေးလုပ်ပြလိုက်လို့ရောက်ရက်ခတ်နေကြတော့အပြိုစရိုက်ကိုမျက်စိစပွဲမွေးစူးနေသူနှစ်ဦးကတော့ဘိုက်လေးနဲ့ဆိုကြီးဟွန်း
အကဲပူပါဗျာဟုတ်ပါကွာလူကတယုံယုံမိကြီးတဆန်းဆန်းနဲ့အသူဘအိမ်ကြနေတာပဲထွင်းဟဲ့ဆိုဒီမောင်နင်ဘာပြောလိုက်တယ်ငါ့အိမ်ကိုမြအသူဘအိမ်တယ်လားဟုတ်လားဟိုက်ဖွားရဲ့ဖဲလွဲပါစေဖဲပါစေမဥမကြဟဲ့နင်သာသေနာသဘောကြီးဟဲ့စောကြီးရဲ့အဲကတော့တော့တော်လေးမြင်ဟီမနေနဲ့ငါ့အိမ်ကမြင်မြန်သွားဟုတ်အပြူတတိုက်ပေါ်အမြင်မကြည့်လေ၍မစင်မချင်းပြောလိုက်မိတော့စောကြီးမှာမသိမြင်မျက်တော့နေပြီမို့အိမ်ပေါ်မှာကမန်းကနပြေးစင်းရတော့သည်ဒီနေ့ကံမကောင်းပါလားနော်မောင်ကျော်ညလူကြီးလူကယ်များမှတည်သည်ယခုကဲ့သို့လူကြီးများကပါချစ်ခင်အလေးထားခြင်းရှိသည်ကိုမူယခုမှကျွန်ုပ်သိရခြင်းဖြစ်သည်သူ၏စေတနာမေတ္တာနှင့်ဘ ഹു တုဒ္ဓပြည့်စုံမှုတို့မှရောင်ပြန်ဟက်ခြင်းပေတယ်မောင်ကျော်ညဟာတကယ်ကိုအရေးချင်းရှိတဲ့ကလေးပဲခတ်နေတာကယနေ့ဖြစ်ခဲ့သောအဖြစ်တို့ပေါ်မူတည်၍ကျွန်ုပ်စဉ်းစားကဆင်ခြင်သုံးသပ်မိရာအင်းမောင်ကျော်ညွတ်ဟာအပြောဆိုအနေတိုင်းနှွင့်နေလို့သာမိမရှာခေါ်ရတယ်အချောက်တွေရဲ့လုံရမျိုးလုံတာတော့မရှိဘူးအာနုံးလာမို့အချီခံတာတို့လူလေကောင်မှဆေးထုတ်ခံရတာတို့ဆေးထုတ်တော့လေတိတိငင်ငင်ရှိတာတို့ဟာတကယ်အချောက်သာဆိုရင်ပလီလိုက်မယ်ဖြစ်ချင်းလူမှုဆက်ဆံရေးလည်းကောင်းအတွေးခေါ်ကလည်းရှိသူမို့လူသာချောက်ပြီးစိတ်ချောက်နေသူမဖြစ်နိုင်ဘူးလေကျွန်ုပ်ယုံကြည်မိချေတော်ပြီဒါဆိုရင်တော့တစ်ချိန်ချိန်မှာပြုမြင်ပြောင်းလဲသွားနိုင်ကောင်းပါရဲ့လေ